မင်္ဂလာပါ။အာကျွန်တော်ပထမဆုံးဗျာတောင်းဆိုချင်တာရှိရတိကံပေးဖို့ပေါ့နော်။ဒီကတော့ကျွန်တော်ဒီဗီဒီယိုကြည့်တဲ့အချိန်မှာအားရပါးရပြောချင်တော့ကျွန်တော်စကားပြောတဲ့ဟာမှာလွတ်လွတ်လပ်လပ်ဖြစ်ချင်တာပေါ့နော်။အဲဒါကြောင့်မလို့စကားကျမ်းတာတွေပါသွားတယ်ဆိုရင်လည်းနားလည်ပေးပါပေါ့နော်။ဒါပေမဲ့ကျမ်းသိတဲ့ဟာမျိုးလို့ကျွန်တော်ပြောတာပေါ့နော်။ဒါအားလုံးသိရတဲ့အတိုင်းပဲကျွန်တော်ဒီဗီဒီယိုကြည့်မှာပေါ့နော်။အရမ်းမိုက်တယ်။ဒါကမောက်တော့အောင်ပွဲမှာဒါအေကဒီတိုက်ပွဲရုပ်တံတစ်ခုထုတ်လာပေါ့နော်။အာဆောင်းရမိုက်တယ်ကြည့်အောင်ဟာမမပြောရသေးဘူးရည်ချင်းတယ်အော်ရည်ချင်းစရာကြီးဒီမှာဒါဗိုလ်မှူးချုပ်သူတွေထောဒါဒီတက်မမှုပေါ့နော်တက်မမှုထွက်ပြေးပြီးတော့နောက်ဆုံးအခုလိုမျိုးပြန်ဖမ်းခံရတဲ့កောင်ပေါ့နော်ဒီကဟိုဘက်ကកောင်တွေကဒီလူကိုသူတို့ကပျောက်ဆုံးစီးရင်ပုံစံမျိုးတင်လာတာအာသူတို့ရဲ့ဒါဗိုလ်မှူးချုပ်ကြီးကတနေရာမှာပြန်ပြီးတော့ဆုဖွဲ့ပြီးတော့ဒီနေရာကိုပြန်ပြီးထိုးစစ်ဆင်ဖို့အတွက်ပြင်ဆင်နေတာပါဆိုတဲ့ပုံစံမျိုးနဲ့တင်ထားတာဒါပေမဲ့အေးရအခုတော့တော့ဟိုကစောက်ခွက်ကြီးရောနီးကက်ကြီးတဲပြီးရိုက်ပြီးတော့မှကြီးလင်းတောက်နေရပဲကြီးတောက်ရှင်းအဲ့လိုရိုက်ပြီးတော့ပြန်ပြီးတော့ထုတ်ပြန်ပလိုက်တာဆောက်ရမ်းမိုက်တယ်ဟိုဘက်ကကောင်နေဆောက်ခွက်ကိုဖျက်ရိုက်ခံရတဲ့အတိုင်းပဲတဲ့ပြုံးအဲ့မှာပြုံးလိုက်ဂျိုးကမချုံချင်းယုတ်နေတော့အားရကြကောင်းပါတကယ်မိုက်ဒါကနာခါကဒါသူရဲ့အေးဒီအောင်ပြထားပါတော့ဒါသူရဲ့ပုံစံမျိုးအဲ့ဒီမှာဒါဘန်ကားဆိုအများကြီးပုံစံဘန်ကားတွေရောပြင်ဒါဒီပုံစံဘန်ကားမှာသူအတုံး100ကျော်100 120လောက်ရှိအဲ့လာလာမင်းတို့နောက်ဆုံးအချိန်လေးမိနစ်20ပေးမယ်မိနစ်20နဲ့မှထွက်ရမလားမင်းတို့လူရင်းတို့ရှင်းပဲလောရလိမ့်မယ်မတို့အဲ့တော့ကြောက်ပြအောင်နော်အဲ့မှာသူအော်နေတဲ့အချိန်မှာဒီမှာဒီတယောက်ကအဲ့လိုအမိတ်ပေးနေအောင်နော်ငါမိနစ်20ပေးမယ်အဲမိနစ်20နဲ့မှငါထွက်မလာဘူးဆိုရင်ငါလိုရင်းတိုရှင်းလုံးမယ်အဲ့လိုပြောနေတဲ့အချိန်မှာအဲ့မှာဗေးနာတယောက်ကိုကြည့်ကျွန်တော်တယောက်လည်းသတိထားမိရလားတော့မသိဘူးမိနစ20နဲ့မှထွက်လို့မလာဘူးမင်းတို့အဲ့မှာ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 ဘယ်တော့မှတိလာအဲပလက်လေးလှန်ခြေတော်လေးချိတ်ပြီးတော့ပါနော်လောဝစေးရေးလက်အေးနဲ့ဒီတိုက်ပွဲကိုဝင်မယ်ဆိုတဲ့တိုက်ပွဲဝင်မယ်ဆိုတဲ့ပုံစံမျိုးနဲ့တွေ့ရဟာတကယ်ဆောက်ရမိုက်တယ်ဗျာတရားပြောကြတော့ကျွန်တော်ဒီတော်လိုင်းရေးတက်ဖွဲ့တွေရဲ့နေသားကိုရှိုးလိုက်ဒါဒီကရမ်းပြောရင်စိတ်တက်နဲ့တိုက်တာဗျာသိလားဘာလို့လဲဆိုတော့သူတို့ဝတ်စားထားတဲ့အဝတ်အစားကိုကြည့်လိုက်ယူနီဖောင်းတော့ပြည့်စုံမရှိဘူးကြီကာအုပ်ထုပ်ဆိုလည်းကြည့်လိုက်ကြီကာအုပ်ထုပ်ရဲ့လုပ်ကဒါပြောလို့မရတဲ့အနေထားပေါ့နော်ဒါ level 1လောက်ပဲရှိမဲ့အနေထားပြီးရင်ဒါသူတို့မှပါလာဆိုလို့လက်နက်ပါမယ်ဒါ equipment ပါဒါပဲပါကျန်တဲ့အဝတ်အစားကိုကြည့်လိုက်ရှိလာနဲ့ချတာဖြစ်လို့ချတာအချို့ဖွဲ့တွေမှာကြည့်ဖက်နှက်မှာပါအောင်အဲ့ဒါကြီးကစားရတာဗျာတကယ်မိုက်တယ်တကယ်ရှယ်ပဲပြန်အခုလိုမျိုးဒါအခွင့်အရေးပေးတယ်ဗောနော်ဒါဖိတ်ခေါ်တယ်မိနစ်20ပေးမယ်ဖိတ်ခေါ်တယ်ဖိတ်ခေါ်လို့မိနစ်20ပြည့်သွားပြီဆိုတာနဲ့ကျုံးတာအဲ့မှာစပါရမှာဒဲအီးဗျာအဲ့ဒါဆိုစောက်ရမိုက်တယ်ဟော်ဇာကြီးနဲ့ဗျာဒီလိုမျိုးဒိုင်ဖိုင်ယာကြီးရောဗျာကျွန်တော်ဒါဇက်ကားတွေထဲမှာပဲကျွန်တော်ကြည့်ခဲ့ရတာဗောနော်ဟာအခုတော့ကျုံးဒီမှာကျွန်တော်တော်လိုင်းတက်ဖွဲ့တွေကဒဲအဲ့လိုမျိုးကြီးစော်တာကျုံးဘာလို့အခိုင်မာအဆောက်အဦတွေ၄တဲ့ဆောင်နေ၃တဲ့ဆောင်နေအကုန်ပြင်းတာစော်တာအဲ့မှာဟောဦးရိုက်တာလဲအပီပြင်းရိုက်တာနော်အဲ့ဒီသမားလဲတော်မတော်ရိုက်ကူရလဲတော်မတော်ဟာတကယ်မိုက်တယ်ကြည်ရဒါမျိုးကြည်ကွင်းရအောင်လှုပ်ပြေးဦးတကယ်ကိုကျေးဇူးတင်တကယ်မိုက်တယ်စော်ပြီအဲ့မှာစားစော်ပြီမိနစ်20ပေးပြေးပြီးသွားပြီစော်ပြီခုကောင်းနေအလံဖြူရှာချင်းတော့ရပါမလားမသိအဲ့အဲ့ကြောင့်မလဲတွေ့တာနောက်ပိုင်းမှာပါတယ်ပြောမပြောမယ်အဲဒါဆိုဒါအီနာကပြစ်တာပါနော်အီနာကကိုဒါကျွန်တော်ပြန်ပြမယ်နော်ဒါအီနာကပြစ်တယ်အီနာကကိုထောင်ပြီးပြစ်တဲ့အနေထားတော့မဟုတ်တော့ဘူးဒဲပြစ်တဲ့အနေထားဆိုတော့ဒါအနိကတိုက်ပွဲကြီးဖြစ်နေပါနော်အဲပြောရရင်အနိကကြီးကိုပြင်းတဲ့ဟာမျိုးအကြည့်ပါလားနီးနီးလေးစော်ပြီအဘဂျေ81အကုံစော်တာအဲ့မှာအဲ့ဟာကြီးအားရတာဗျာတကယ်လေးလုံးစက်တိုက်စော်တာကြည့်ဦးအုံးစော်နေဂျိမ်းမယ်အုံးစော်နေဂျိမ်းမယ်အိုးအားရတယ်အိုးကောင်းတယ်ဟုတ်လားစောက်ရမယ်နော်သဘောကျတယ်တဲ့အဲ့မှာနီးနီးလေးဒဲပြစ်တာအဲ့မှာကြည့်ဦးဘာကလေးကောင်လဲဘယ်ဘဲခံနိုင်မှာမလဲအိုးအဲ့မှာပွင့်ထွက်ကုန်တာအဲ့ဒါသူတို့လေကြောင်းပစ်ကူလဲလာတာပဲလေကြောင်းပစ်ကူလဲတောက်လျှောက်ပေးတာပဲပေါ့နော်လေကြောင်းပစ်ဖိုက်တာအင်းနဲ့လဲလာတာပဲသူတို့တောက်လျှောက်ကျဲတာပဲ
အတာဝူကိုတို့ရဲ့အချင်းကြီးကလုံးဝပြန်ပြီးတော့အတာမရတော့လက်မြောက်ရှုံးပြရတဲ့အနေထားဖြစ်သွားတယ်။ကျဲတာမှတရားဒီကောင်တွေလည်းပိုးစိုးပဆက်ကျဲထားတာလည်းလုံးတယ်ဆက်လက်ကိုအဲ့မှာဆက်လက်ကိုမတည့်ရပြီးတော့ခြေထောက်ထောက်ပြီးဆွဲတာဟာဒီနေရာဆောက်ရကြိုက်တာအဲ့ဒါအဲ့မှာပြစ်နေတဲ့ဟိုဘေးနားမှာစိတ်အေးလက်အေးနဲ့စိတ်လေးတိုက်တောက်နေတာဗျာကျုံးလားကျုံးလားရိုက်တာတွေဆောက်ရမိုက်တယ်ဗျာဟောလာတာပဲเจ๊ดาเจ๊ดาตะปုံเจ๊ดาล่ะเนี่ยตัวรุ่นหนูนี่ชื่อได้สิว่าตัวเปลี่ยนเจ๊จ๋าไอ้ไอ้ไอ้นี่ที่ผิดอ่ะอ่ะแหละแล้วชื่อไอ้ลูกชื่อนี่ပဲอ่ะดาปုံเจ๊จ๋าครับครับเจ๊ดาเจ๊ดาเดี๋ยวไลซอล่ะเลี้ยวไลซอล่ะนี้မျိုးစုံနဲ့ကိုကျုံးတာဗျာအဲ့မှာဗျာတဲ့ပြီးတော့စော်နေတာကျိုးဟာခဏအဆုံအကုန်ပါတယ်ပေါ့နော်လက်နဲ့ရှင်းရအခုပြစ်လက်နဲ့အကုန်တုံးတာဒါဒရုန်းနေလဲပါတီးတုံးလေးနဲ့နားထောင်ကောင်အားချက်ကြည့်လိုက်ဒါသူတို့ရဲ့ဒါလုံးဝအနိကရိုက်ထားပြီးရနေရနဲတဲ့ area ကြီးမှမဟုတ်တာဗျာတကယ်အခိုင်မာကြီးအဲဥစ္စာကိုကျွန်တော်တို့တပ်ဖွဲ့တွေကတကယ်ကိုချက်ကိုချက်ခင်းနဲ့ပြင်းခဲ့တာပေါ့နော်ပြောကြတော့အဲ့လိုနေရာကိုရောက်ဖို့အတွက်ကိုသူအများကြီးပြင်ဆင်ခဲ့ရတယ်။အဲပြောကြတော့ဒီရင်းနေရတာကြီးပိဆက်ရတာကြီးရှိတယ်။မိုင်းနေဒါကျွန်တော် M40 နင်းမိုင်းနေတွေ့လိမ့်မယ်။ဒါ1000ကျော်ပေါ်လာတဲ့ဟာပေါ့နော်။အဲဥစ္စာဆိုရင်ဒါကြာအဲ့ဟာကိုဖော်ရင်းနဲ့ကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေရဲဘော်တွေအခုနလိုကိုလဲရင်ကဆုံးရှုံးနေရရှိတယ်။ထိခိုက်နစ်နာသွားရလည်းရှိတယ်။အဲ့တော့တိုက်ပွဲတစ်ခုဒီလိုမျိုးအောင်မြင်မှုအကြီးကြီးတစ်ခုရောက်ဖို့အတွက်ကအများကြီးပဲပိဆက်ရတာကြီးရင်းနေရတာကြီးရှိတယ်ပေါ့နော်။နောက်တစ်ခုကဒါတို့ဒါတည်ဆုံးနေတဲ့កောင်នេះបងអធិរិយមកពုံខាន់នេះអីលុမျိုးហាမျိုးនេះក៏ដល់ចောင်းញីមកស្រលចောင်းដានលីပဲပြောလိုက်បងเนาะអធិកអីមកបាអេណាខ្វက်បេមកឬមីបុសិនអោមកឬដល់មីសက်បេណាមកហាពូសូបសက်បាពូសូបសက်ទីដល់နောက်ဆုံးទ្រុយយွေးឆេមមកវិញเนาะဒီបက်កតឡៃតက်ផ្ွဲនេះអខွင့်យីបេទេអីចាទីមកដានមិនឆោអញ្ញាមិនខានហូស្រវិញដាမျိုးပဲឡាអោអីលុចုံးដល់ចုံးចုံးနောက်ဆုံးអានាឈិនអត់ទៅយាមស្រលកောင်ហាអេណាខ្វက်បេណាមកទွားពីយកទេខានហើយអត់ថ្វាយហើយပါဇက်လေးဟာမျိုးလုံးလေးတွေပြူပေါ့နော်အဲ့လိုပုံစံမျိုးဖြစ်တာဒါကောင်းတော့လေမကောင်းဘူးပေါ့နော်အမှန်ဆိုရင်တို့တွေအချိန်မီလက်နှက်ချအညံ့ခံမယ်ဆိုရင်ဒါမျိုးတွေမကြုံဘူးလေနော်ဟိုကအခွင့်အရေးပေးတယ်လေအေးကဟမ်တွေ့လားအလံမျိုးကအင်းကြီးအရှိအင်းကြီးအဖြူအလံမျိုးထောင်းတာအဲဘယ်ရခေါ်လို့ခေါ်မသိခေါ်လာများနေလားတွေ့သမျှအဖြူကောက်ဆွဲလာတာဇာအေးပြေးလားအမ်ဒီရပြဒီခန်းနဲ့ရမ်းကြိုက်တာအကြိုက်ဆုံးခန်းနေအကျောင်းအဖွဲ့တွေစနစ်ကြနာမှုတွေတွေ့ရနော်ဒါမိုးစိုးကြီးလောက်ထိုင်နေတဲ့အဖွဲ့တွေဒါဝက်ပြီးတော့စောင့်နေတဲ့အဖွဲ့တွေချိန်ထားပြီးသားသူကသူဘလို့ပဲလက်မြောက်ပြီးတော့လက်နှက်ချပြီးညံ့ခံပြီးထွက်လာပါစေလုံးတင်လှုပ်ထိုက်တဲ့လုံကြွေးကိစ္စမှန်းများလုံနေတဲ့ပုံစံမျိုးတကယ်မိုက်တယ်ဘောကောင်ကြီးရဲ့ပုံစံကိုကြည့်လိုက်အောင်ညာဒါတော့ဟောပါတော့ဒါမြောက်လိုင်းစစ်သားတော့ဒါတော့ပါတယ်မြောက်လိုင်းစစ်သားလို့ပြောရင်ယုံပါတယ်မြောက်လိုင်းတဲ့ပုံစံသူတွေလို့ပြောเออควอตาเนี่ยจုံๆๆหล่องน่ะတော့မဟုတ်ဘူးဗျာဒါသူရဲ့တကယ်အဖြစ်မှန်ကိုကျွန်တော်အရှိပြားကိုပြောပြတာဗောနော်တွေ့လာတာလာပြီအဲမင်းသားလာပြီမင်းသားဟိုမှာဖော်ပြရင်းနဲ့ဒီတော့တော်ရည်မင်းနဲ့ဆယ်အတွင်းမှာဖော်ပြရှာတွေ့ပါလို့အဲကပြီးဝင်လာတာအဲ့လေဘောနီမာရဲနဲ့ကိုချင်းချင်းတော့မတွေ့ဘူးကြည့်ဟိုမှာထိုင်ချလဲရတယ်အဲ့ဒါမိုက်တယ်လက်နှက်ချညံ့ခလာနဲ့အကုန်ချွတ်ဇာကုန်ချွတ်တော့မှပါတဲ့ဒီကအေးတင်းကြီးတွေအုတ်ထုတ်တွေပါနေကြတယ်အကုန်ချွတ်မကောအဲ့လိုရှင်းတာမိုက်လောင်းနေကြုံကြုံကြုံထုံးနေစိတ်လည်းမကောင်းပါဘူးပြောရဒါပေမဲ့ဝမ်းသာတယ်ဗောနော်ဘာလဲဆိုတော့တကယ်အမြင်မှန်ရစီစဉ်လို့ပြောတာပါဖော်ပြကြီးချလို့ရပြီဟာမင်းလဲဆောင်ရနေထောင်းနေဘယ်လောက်တော့ကြောက်လဲဆိုတော့နော်ချိုးဖွဲ့တွေဆိုရင်တိတာပါတယ်သူတို့အခုမှပဲလွတ်မြောက်သွားတော့ရယ်ဆိုရယ်ပုံစံမျိုးကိုမြင်ရတယ်နော်။ဒါကြည့်ကျွန်တော်တက်ဖွဲ့တွေကဝိုင်းပြီးတော့ချွတ်ပေးနေတယ်နော်ပြော။ကူညီပေးနေတာ။အဲ့မှာကြည့်အောင်ဖော်ပြကြီးကိုမချဘူးဇုတ်ကိုကင်ရတာ
ยาบีชาดูยาบีไอ้คนเรื่องมันไม่น่าเลยน่าจะพอยาได้ซีดได้หรอเนาะจีเก้บุ้งนี่ไปเดี๋ยวมาปุ้ยไอ้พอยาไม่เท่ใครบุ้งนี่ไปเชื่อกูเนาะนายอย่างนายอย่างโอ้ท้ายรู้ว่ามันจะรู้เนี่ยมันขู่เอาอย่างแม่จนญาติญาติลุงไอ้หอบไปแทนจีจะจริงจริงจีเด่นเนี่ยจ้างอะไรจีเดี๋ยวงาใจจดรู้ที่ไก่ที่ไก่สีเดียเปลี่ยนตีส่งสีเดียวเนาะแล้วไอ้เราประมาณนายไอ้ลูกพี่ตัวบุตรก็รวยมากรวยเว้ยรู้สีเดียหนีท่าแค่จะเปลี่ยนท่าได้หนีท่าไอ้ตัวช่วงนี้อะไรมาส่วนนี้ก็เสด็จมีเอาหนีเปลี่ยนเชนจิวแต่สู้จูส่วนนัทกาเลยไอ้ช่วงนี้มาส่วนนี้ตัวมีเดียจีนี่เหนียวจีนี่เป็นยีเท่เลยยีเท่ยีเอามาเหนียวจีนี่เหนียวนี่เป็นทองเลยแล้วมีปงแต่มีเลยใครมาลูกท่าเลยเนี่ยเป็นกูเรียกบางอาสุเตียนเสียจอยเป็นสาวใครมาสาวเลยอันนั้นเลยบางอาเลยไม่เป็นไรไอ้ลูกหามีเลยลูกมองย้ายชีเดจาเรียมาลูกมีเอ้ยย้ายจาเรียมาที่ลูกจ้าเขาจะไม่พบย้ายสีเด็ดหรอกย้ายไปพบย้ายเที่ยวตัวเพ่ไปชิวแล้วจ้างามาปามาสู้ลูกงั้นเลยวิวหมดลาบาบีไอ้ว่าแดงเลยอีกกว่าจู้รถตกงกว่าเอามาเตี่ยวแดนเอาพอหูเลี้ยวแดนดีมาสุดเตี่ยวแดนรวยอะไรจีรวยอะไรจีจิ้งจ้าตัวน้องไอ้เหลี่ยมพออินี่กูช่วยจ้าเอากะเช็ดพงยาบีด้วยพงนั่นเขายังไม่ได้ตีท่าได้แล้วนะแค่นี้จีแล้วไอ้มาพงไรจ้าจ้าพงเขายังไม่เปลี่ยวใจยาเรียเปลี่ยนวิวตัวนี้จะพงต้องพิโรยาได้แล้วเนี่ยเดี๋ยวละมาเด้อจนเอาหลุมแม่ส่วนจนเอาตัวแรงปีด้วยหลุมแม่ส่วนเอาตามอยู่หลุมไหนบ่แม่ย้ายไปอ่ะชุบไปเลยส่วนอาบิจิตะละยาบ่กันไปลงเนี่ยล่ะดีมาย้ายจิ้งบ่ได้แล้วมันไม่ติดเงิน6แหละดีมาดีมาเนาะจนเปียว M Selling เนี่ยไม่ย้ายด้วยถองแน่ฉิเออทีละမျိုးเอาเงินบ่ยาบ่ตั๋วก็จนเอาตะพั่วเนี่ยล้วแล้วกูก็ไม่ย้ายเกยอยู่เปียตะแกงเปียอะคูละမျိုးบ่เนาะเปิ่มๆแม่ๆไอ้ปုံสันမျိုးเนี่ยสะตวยเมียวนี่ตูအဲပြင်လှိုင်ကောင်းနေဖောက်အဲ့လိုပုံစံမျိုးနဲ့ကတ်ခဲ့ရတာဒါလည်းဒါသူတို့ကြိုက်ပြမှဒါကျွန်တော်တို့တိကွင်ရတဲ့ဟာပေါ့နော်ဒါရှေ့ပိုင်းကာလာတွေမှာလည်းကျွန်တော်တော်လိုင်းတစ်ဖွဲ့ရေးစီကိုသွားတဲ့ချိန်မှာအဲ့လိုမျိုးကတ်ရတာပဲအဲ့လိုကတ်ရတော့ဖွဲ့တွေအရန်ပင်ပန်းတာဒါပေမဲ့လုံးဝမဆုံမနစ်နဲ့စော်ကြတာပဲနောက်ဆုံးတော့အောင်မြင်မှုရတယ်တကယ်လို့ရင်တကယ်ရတယ်ဗျာဒါပဲပြောချင်တာတော့ကျင်းတယ်အာရတကယ်အာရစိတ်ထဲနဲ့တိုက်သွားတယ်အဲ့လိုကတ်ရတာအဲ့လိုကတ်ရတာပြအဲ့လိုကတ်ရတာအဖိုးတို့မလွယ်ကူဘူးမလွယ်ကူဘူးဒါကျွန်တော်တို့ကသာပေါ့နော်ဒီလိုမျိုးအောင်မြင်မှုတွေရလာပြီဆိုရင်ကျွန်တော်ဝမ်းမန်းသက်သာနဲ့လုံးဝပေါ်ယူတယ်ကြိုးစိုးတယ်အဲ့လိုမျိုးဝမ်းသာအားရဖြစ်ကြတယ်အဲဒါဒါလုံးဝပျော်စရာပေါ့နော်ဒါပေမဲ့အဲ့အောင်မြင်မှုရဖို့အတွက်ကိုဖွဲ့ရအများကြီးပြည့်စက်အများကြီးလှုပ်လှုပ်ရတယ်ပေါ့နော်ပြီးရင်ဒါမလွယ်ကူဘူးဗျာပြောရရင်လောက်အင်အားအများကြီးရှိတဲ့ကောင်တွေကိုဖြိုခွဲရတာဆိုတော့မလွယ်ကူไอ้จ๋าเนี่ยทีโลย่าได้ออมเงินหมดอ่ะตะเก้ก็ตะไม้ဝင်เลยอ๋อจ่ายไปแล้วทีละเราอุ้ยเนาะหล่านก้องนี่มาผอกไปแล้วยีดิยีเสร็จแล้วเนี่ยซะปวดตอเด้มาไอ้โลปုံสันမျိုးတွေอ่ะซะหลบไปแล้วกัดเข้าตาบ่เนาะดีก็တော့ด่าอภွေเนี่ยไม่สู้มินิซวยดิจู้ซ้าหมู่ดิพี่ใส่ดัดดิบ่เนาะด่านี่เนี่ยย่าเกได้ออมเงินหมดဖြစ်တယ်โอเคจ้องหน่อยจ้ะไมค์ไม่เลยครับเป็นแม่เนี่ยอภัยตนาว่ะย้อนขึ้นน่ะล่ะล่ะสว่าเมียออนไลน์สิตาฤาละชิเฉินเนี่ยไอ้ด้านဖြစ်သွားတယ်သူတို့ရဲ့ဒါတကယ်တမ်းပြောရရင်အခုဘုံမှုချုပ်သူတွေထွန်းဆိုတဲ့အဆင့်อ่ะဒါတတ်မှာမဟုတ်ဆင်တတ်မှာမဟုတ်ဆိုတာကမြေပြင်မှာတိုက်ပွဲဝင်ရတဲ့တိုက်ခိုက်ရေးတပ်ဖွဲ့ထဲမှာအကြီးဆုံးခေါင်းဆောင်အဲ့ကောင်တဲ့ကြီးอ่ะဘာမှမရှိတော့ဘူးမြေပြင်မှာဆိုရင်ဒါပေမဲ့အဲ့လိုကောင်မျိုးထွက်ပြေးရတယ်ပြီးရင်ခုနလိုဖမ်းခံရတယ်လက်ပြန်ကျိုးတုတ်ခံရတယ်ဒါမျိုးပုံစံမျိုးတွေဖြစ်သွားတယ်ပြီးရင်အင်အား900လောက်ရှိတဲ့နေရာကြီးအခိုင်အမာနေရာကြီးခန်းစစ်ကိုရှယ်ပြင်ထားတဲ့နေရာကြီးအဲ့လိုနေရာကြီးတို့ဒါခုနလိုလုံးဝအတွဲလိုက်အတန်းလိုက်လက်နောက်ပြန်ကျိုးတုတ်ပြီးတော့တုံမန်းတွေအများကြီးနဲ့လက်နှက်ချဒါတို့တွေအရှုံးပေးလိုက်ရတဲ့အဆင့်ဆိုတော့ဒါတို့ရဲ့ဒါအချင်းချင်းအမှန်ပဲပြောရရင်စစ်တပ်ကကောင်တွေကစစ်မတိုက်တတော်ဘူးပြီးရင်စစ်မတိုက်ရဲတော်ဘူးအဲအဓိကတော့ဒီလိုစန့်ကျင်တဲ့ကောင်တွေကတစ်ချိန်မှာဒီလိုပုံစံမျိုးပဲတွားမှာပေါ့နော်အဲတော့အခုဒါဒီနေရာကိုတော့ရသွားပြီလုံးဝကင်းစင်သွားပြီအဲ့တော့ဒီနေရာရသွားပြီဆိုရင်ဒီနေရာအတွက်အလုပ်မရှိတော့ဘူးအဲ့အတွက်တခြားနေရာအတွက်အလုပ်တွေဆက်လုပ်ကြလိမ့်မယ်အဲ့တော့နောက်ထပ်ဒ
အာပို့ပြီးတော့အောင်မြင်မှုရမယ့်နေရာတွေကပို့ပို့ပြီးတော့များလာတော့မယ်မြန်လာတော့မယ်ဆိုတဲ့ဟာကိုလည်းမြင်သာစေတယ်ပေါ့နော်အဲပြီးတော့ကြတော့အခွင့်အရေးဒါခုနကစဖွင့်ကမာယူဆိုကနေ့ကကျွန်တော်တော်လိုင်းတက်ဖွဲ့တွေကတယောက်ကပြောတယ်မင်းတို့မိနစ်20အချိန်ပေးမယ်ပေါ့နော်အဲ20အတော့အတွင်းမှာမင်းတို့တွေအကောင်းဆုံးရွေးချယ်နိုင်ပါစေအကောင်းဆုံးဆုံးဖြတ်နိုင်ပါစေဆိုပြီးတော့ဒါဥမာပြသွားတယ်အတူတူပဲအဲ့လိုမှမဟုတ်ဘူးဆိုရင်တော့လုံးဝနိုင်ငံသားကားထဲမှာကျမ်းပါတယ်ဆိုတဲ့ဟာတဲ့ပူကျမ်းပြသွားတယ်ပေါ့နော်တကယ်အဖြစ်မှန်ဒါတကယ်အဖြစ်မှန်ဟိုဟာဇကာအဲ့လိုမျိုးဟိုလုံးဝပေါ့နော်လက်နဲ့ကြီးငယ်အစုံနဲ့ဒါဒီလိုမျိုးပုံစံမျိုးနဲ့တင်ပိုက်သွားတဲ့ဟာမျိုးတွေကိုမြင်ရတဲ့အခါမှာကျုံးကတကယ်ကိုအားရတယ်ဒီလိုမျိုးရိုက်ပြီးတာရောဒါအက်ထစ်လုပ်ပြီးတော့ကျွန်တော်တို့ကြီးခွင့်ရတာရောပေါ့နော်အဲ့ဒါလည်းတကယ်ကိုကျွန်တော်တို့အတွက်ကျွန်တော်တို့ဒေါ်လန်ပြည်သူတွေအတွက်တကယ်ကိုခွန်အားဖြစ်စေတယ်အဲ့တော့ဒီဥစ္စာကအကောင်းဆုံးတက်တည်ဖြစ်တယ်စစ်တပ်ကကောင်းနေမင်းအောင်လိုင်းသားတွေအခုဒါအကောင်းဆုံးဒါအဖြစ်မှန်တက်တည်ဒီတက်ပို့ပြီးတော့ကောင်းတဲ့တက်တည်လည်းမရှိတော့ဘူးမင်းတို့ဘုံဘူးချုပ်ပါပါတယ်အဲ့တော့အဲ့လိုအခြေအနေမျိုးမင်းတို့တစ်နေ့မလွဲမသွေရောက်ပါအဲ့တော့အဲ့လိုအခြေအနေမရောက်ခင်မှာအမြန်ဆုံးဒါမမှန်ကန်ကန်ဆုံးဖြတ်ပြီးတော့လက်နက်ချအညံ့ခံမှာပူပေါင်းမှာဒါကိုပြောချင်တာပါဘောနော်အဲ့တော့ဒါကြောင့်လည်းတူတူဒီဗီဒီယိုကြည့်ရတဲ့အခါမှာအဲကျွန်တော်ပြောသလိုပဲချွေရာတွေအဲမြင်ရတဲ့အခါမှာတကယ်စိတ်အားတက်ကြွပြီးတော့ကျင်တဲ့အားရလိမ့်မယ်လို့လည်းဒါကျွန်တော်ယုံကြည်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်